Hepatitis A အသက်ရောင်သူက A virus ကိုအကြောင်းပြောမယ်ပေါ့ကဘာပေါ်မှာအဖြစ်များဆုံးရောဂါပဲ Hepatitis A ကဘယ်တော့ဆက်တွေ့တာလဲဆိုတော့1960-70လောက်မှာအမေရိကန်မှာလူတွေကူးစက်ရင်းနဲ့ကူးစက်ရင်းနဲ့တွေ့ရှိလာတော့ A လား B လားမသိဘူးဆရာတို့ဆေးကြောင်းသားဘဝအရန်ကိုလွယ်ကူတယ်ဖြေရတာအစားတောင်းနဲ့ရကူးစက်တော့အသေးအောင်တော့ဘီဘိုးတွေးမှတဆင်ကူးစက်တဲ့ဘီဘိုးအဲ့လိုရှိတာပေါ့အဲ့လိုရှိတဲ့အခါမှာ A ဆိုလည်းမသိဘူးဘာမှမသိဘူးအဲ့လိုဖြစ်နေတော့နောက်တော့မှဘီဘိုးဆိုတာကိုစတွေ့လာတယ်နောက် A ဘိုးဆိုတာကိုစတွေ့လာတော့မှဟောဒါ A ဘိုးပဲဒါ A ပဲ A ကအစားတောင်းတဲ့ရကူးစက်တယ်ဆိုတော့သိတယ်ကဘာပေါ်မှာအဖြစ်များဆုံးဘူးလို့ရင်ကောင်းနေပေါ်တဲ့ March April MayJune ဒီလောက်လောက်ကာလမှာသူကတည်သီးပေါ်တယ်အသီးမဲ့တွေပေါ်တယ်ဆိုတော့ရင်ကောင်းနေရမ်းပေါ်တယ်ပေါ်တော့မိုးကလည်းတစ်ဖက်ညွှဲကြနည်းနည်းလေးမြောက်ဆိုတော့အများကြီးရွာလာလို့မဟုတ်ဘူးဆိုတော့ဟိုမစင်နေပါတဲ့ရေတွေကလမ်းပေါ်ရောက်လာတယ်အဲ့မှာရင်ကောင်းကတွန်းနာတယ်တွန်းနာပြီးအဲ့ရင်ကောင်းကအစားတောက်ပေါ်နာတယ်စားတောက်ပေါ်နာတဲ့အခါမှာအဲ့စားတောက်ကိုစားမိတဲ့အခါမှာအကုန်လုံးကူးသွားတာအဲ့တော့အေယောဂအဲ့လိုကူးတာအဲ့တော့နောက်တစ်ခုကူးတာသူတို့ဥရောပမှာဘယ်လိုကူးလဲဆိုရင်သူတို့ရင်တော့သူတို့ကစတရောဘယ်ရီတွေကိုသူတို့လည်းလူရဲ့မစင်တွေကိုမျိုးသားဖြစ်သုံးခဲ့ဘူးတယ်ပိုလန်အထူးဖြင့်ပိုလန်ပေါ့ပိုလန် import လုပ်တဲ့စတရောဘယ်ရီကိုစားမိပြီးတော့လူတွေအေယောဂအကုန်ဖြစ်ကုန်အဲနောက်တစ်ခုကဒီကျတော့ဂုံးတို့ကမာကောင်တို့ဆိုရင်နိုင်ငံခြားမှာစိုင်းဒီဂုံးကမာကောင်ကကနေဒါရဲ့ဘယ်နောက်ဘယ်ကမ်းခြေရရတဲ့ကမာကောင်မှာတခုဒီလိုအများကြီးစားမစားနိုင်မဝယ်နိုင်တကောင်ကို10ဒေါ်လာနံပါတ်အောင်10ဒေါ်လာဘာဖြစ်လို့လောက်ဈေးကြီးလဲဆိုတော့သူတို့ကယူတဲ့နေရာပေါ်မှာမူတည်ပြီးဘယ်ကမ်းနာကဘယ်ဘီချ်ကဘယ်ကမ်းခြေရဟာတွေတန့်နေဘယ်ဟာမတန့်ဘူးမျိုးကြီးတွေမှာဖြစ်တဲ့မစင်တွေကိုစွန့်ပစ်လိုက်ရင်ပင်လယ်တွေပဲစွန့်ပစ်လိုက်တာ။ပင်လယ်တွေစွန့်ပစ်လိုက်တော့အဲ့ဒီထဲမှာဒီကောင်တွေပါသွားပြီးဒီအကောင်တွေကမာကောင်တွေဈာထဲမှာဝင်ပြီးရောက်တော့အဲ့ဒီကမာကိုကမာစားတယ်ဆိုတော့လည်းနိုင်ငံခြားမှာအစိမ့်မစား။တံမြားစည်းစိတ်ပေးထားတယ်။ကမာကောင်လေးကိုခွာ။အဲ့ဒါတည်းတံမြားစည်းလေးညှစ်ပြီးခွတ်ဆိုလို့စားတာ။ကျွန်တော်ပြောတယ်ငါအမေသာပြောရင်ဘယ်လောက်များပြောမလဲ။အမေတို့ကအစိမ်းစားဖို့နေနေတာပင်လဲတာဆိုတာကမတန့်တဲ့အရာလို့ယူဆတာအဲ့တော့နိုင်ငံထဲမှာအဲ့လိုစားတယ်အဲ့တော့အဲ့ဒီမှာရှန်ဟိုင်းမှာတခါပြစ်တာကအဲ့ပင်လဲကမ်းခြေတစ်လျှောက်လုံးအဲ့ကမ်းခြေကြီးတစ်ခွက်လုံးကစားတဲ့ကမာကောင်တွေစားမိပြီး outbreak ကြီးဖြစ်တယ်ဆိုတော့သူကအဲ့ကမ်းခြေကမတန့်လို့ပေါ့အရေးတွေမတန့်လို့ပေါ့အဲ့လိုနီးနဲ့ကူးတယ်လို့ပြီးတော့သူကကူးတာက formiteformitis ခေါ်တော့ဒီဟာကူးတယ်ဒီလူကဒီတဲအောင်သွားအေယောဂဖြစ်နေလူနာကိုလာတယ်သူ့ဆောက်ကိုကင်တယ်ချက်တည်းကြည့်တယ်ဟိုအားလုပ်တယ်ကင်လုပ်တယ်ပြန်သွားပြီးကူးပြီပေါ့အဲ့ဒါအဲ့လိုကူးတာတော့တယောက်တလေဖြစ်တာပေါ့အများကြီးကူးတာတော့အဓိကအဖြစ်မစင်နဲ့ပတ်သက်ပြီးအဲ့ဒီကကူးတာပေါ့အဲ့ဒါကူးပြီးဖြစ်တယ်အဲ့တော့အေယောဂဖြစ်ပြီးဆိုရင်ဒါမစင်ပါတဲ့အစားအသောက်ကိုစားမိလို့ပဲဒါပဲအင်းနဲ့ပတ်သက်လို့ကဆရာတွေ့ကြုံပြောရင်မြန်မာနိုင်ငံမှာနည်းနည်းလေးဒီတက်ပို့ပြီးဒီဆေးပင်ဆေးလောကဝန်ထမ်းနေရောလူတွေပို့ပြီးသိသင့်သေးတယ်အခုတလမှာဆရာတို့ဆရာလိုင်းဘွားတို့တွေ့ကြုံရလူငယ်လေးတွေလူငယ်လေးတွေဆိုတော့18 18 19 20ပေါ့မျိုးလုံးဝါလာတယ်ဖျားလာတယ်ဖျားလာတော့တိုက်ဖိုက်ထင်လိုက်ဒန်ကြီးထင်လိုက်ဝါထင်လိုက်ဒီဟာထင်လိုက်နပြီးတော့မှ3-4ရက်ကြာတော့မှအဖျားကျသွားအဖျားကျနေမျိုးလုံးတွေဝါလာမစင်းစားနဲ့တော့ hepatitis A ပဲသူ့ရဲ့ထူးခြားချက်ကဆရာကြီးနေမှာတင်သူကဘီလီရူဝင်တက်နေမယ် ALT နဲ့ AST ဟာတအားမြင့်နေမယ် A အသေးအောင်လုံးတွေကတထောင်တွေပဲဖြစ်နေဒါသိကြတယ် hepatitis A ရဲ့ထူးခြားချက်က prodromal symptom လို့ခေါ်တဲ့မျိုးလုံးပေါ်ဝါခင်မှာနှုံးနဲ့ဖျားတဲ့လက္ခဏာပေါ်တယ်မျိုးလုံးဝါလာတဲ့ချိန်မှာအပြားကျသွားပြီတက်တာလာပြီအဲ့ဒီချိန်မှာမျိုးလုံးတွေဝါလာပြီ
တွေးပေါက်စစ်ကြည့်လိုက်ရင်ဘီလီရူဝင်တွေများအဲ ALDS ရဲ့တထောင်ကျော်နေဆိုရင်ဒါဟိုပါပဲသိကြတယ်ဒါ Hepatitis A ပဲကုတလောမှာကုတလောဆိုတာမှတ်တာဘယ်နောက်ကို March April May June ဒီတဲ့ဒီတွေပေါ်တယ်ဘာပေါ်တယ်ရင်ကောင်းလေးများအချိန်မှာပေါ်တော့နောက်လောင်းလည်းဆက်ဆက်ပြောတော့ပါဦးမယ်ဒီတဲ့အောင်တော်နဲ့ပတ်သက်လွဲမှားတဲ့ယူဆတွေရှိနေရေလွန်ကျွန်တောက်ဆက်မလို့ဘယ်သူကဘယ်လိုစတာလဲမသိမြန်မာနိုင်ငံမှာအသေးအောင်သွားဖြစ်တယ်ဆိုရင်တောက်တောက်တော့အာဘယ်လိုဝါကြမလဲရေမတောက်တော့ရေချောက်ပလင်းတော့အလုံးဝမှားပါတယ်ရေတောက်ချင်တော့တောက်ပါရေတွေအများကြီးတောက်လို့ရှိရင်အာ6လောက်တွေရောင်းလာမယ်ဘယ်ထက်မှရေဖြစ်နေတော့ဝင်လာနိုင်တယ်ဂလူကိုချိုရေတောက်ဂလူကိုတောက်ဂလူကိုဆိုတာဝန်ကတစ်ချိန်က VPN ကထုတ်တဲ့ဂလူကိုဆိုတာတော်တော်ခက်စားခဲ့တာတောက်တောက်တထုတ်တောက်အနည်းဆုံးတဝက်တော့ဝင်ရမယ်အတမ်းများရတော့ဟာဆရာလောက်တန်းနဲ့ကျွန်တော်လေလက်မောင်းပြောကျွန်တော်ညီအတွက်လေကျွန်တော်တနေ့ကိုတမ်းများသေးအလုံး40မိမသူကတိုက်ခိုင်းလို့တော့အဲ့တော့ဒီဂလူကိုဇ်ရေတမ်းများရေမြင့်ခွာပဲပြုတ်ရေကစုံရဲ့ပြုတ်ရေဒါတွေကတော်တော်ကိုအဲ့ဒီဆေးမီးတို့တွေမလောက်ပါနဲ့လို့ဒါတွေလွဲမားနေတဲ့ယူဆတွေပါရှင်းရှင်းပြောရင်တယောက်သူကအေးဖြစ်တယ်ဆိုလို့ရှင်ဒီလူတယောက်ရဲ့မစင်ကိုစားမိလို့ပဲလို့ပြောရမှာလူများရဲ့မစင်ထဲမှာဗိုင်းရပ်စ်ပိုးရဲ့ပါသွားတယ်ဗိုင်းရပ်စ်ပိုးရဲ့တနည်းနည်းနဲ့ချောင်းနေမြောင်းနေလမ်းမေးမြောင်းရောက်တယ်ရင်ကောင်းအဲ့ဒီနားတယ်ရင်ကောင်းအစားတော့ပေါ်နားတယ်အဲ့ဒီစားတော့ကိုယ်ကစားလိုက်မိတယ်အဲ့မှာအေးဖြစ်တာအဲ့တော့ဒီရန်ကုန်မြို့လေကောင်လည်းတော်တော်များများစားတော့တွေကအဖုံးကာမရှိဒီလိုပဲရောင်းကြတာဟုတ်လို့အဲ့တော့ယူရီးယားမှာလည်းရောင်းတာပဲဒီမှာလည်းလမ်းမေးရောင်းတာပဲသူကဒွင်းစည်းတမွာချင်းကိုပလတ်စစ်ဆွပြီးရောင်းတယ်အာဒီတို့အသီးတွေငပိတစ်ခါသုံးတုတ်တစ်ခါသုံးအထုပ်လေးနဲ့ကြောင်းတော့ပိုးမကူပေါ့ကိုကအဲရေရတခါလည်းမစင်ရေမိုးကြည့်တိုင်းမစင်နေနေရှန်တဲ့ရေတွေအများကြီးမြောင်းမောင်းဖြစ်နေတယ်အဲ့အချိန်မှာရေရကူကူပြီးကိုလမ်းမရဆိုင်နေပေါ်အစားတော့ပေါ်တဲ့အဲ့ဒီစားတော့ကိုကစားမိအဲ့တော့ကူးတာပေါ့အဲ့လိုဖြစ်တယ်ပေါ့နောက်တစ်ခုကအဲ့လိုတော့မဟုတ်ပြောင်းအေတော့ပါတော့ဒီတိုင်းကိုလည်းထိတာပြူတာကင်တာနဲ့အဲ့ဒီကနဲ့လည်းကူးနိုင်သေးတယ်တောက်ရည်ကရေတန့်လေးရေလူထားတယ်ဆိုပေမဲ့ခွက်ကတော့မလူခွက်ကဒီတစ်ခွက်ပဲဒီတစ်ခွက်နဲ့တောက်ကုန်ကူးတာပေါ့အုံမုတ်ခွက်လည်းဒီလိုပဲတောက်ရည်ကိုလည်းအုံမုတ်ခွက်နဲ့ကူးတာပဲဒီလိုပဲကူးကြတာပဲလေပါးစပ်ကိုတစ်ခွက်တယောက်တယောက်ကူးတာပေါ့တမင်းစားတယ်ဆိုတော့လေဇွန်းကဟိပကံအလေကောင်မှာအဲ့ဒီတပကံတွေကနေအကုန်လုံးဒီလိုကပါးစပ်နဲ့တောက်ဟိုဟာတောက်ဒီတောက်အလုံးနဲ့ကူးတာပဲဗရားတိုင်းတိုင်းနေဆိုတော့လေဥရစ်တဲ့သူတိုင်းနုံးမယ်ရှေ့မှာလူ90လောက်တိုင်းပြီးသားလူ90လောက်တိုင်းပြီးသားဟိုဒီပါးစပ်နောက်တော့ဒီအရက်ပြန်လေးတို့ပွင့်အောင်လည်းပိုးကမသေးဘူးအဲ့တော့ကုန်ကူးရတာပေါ့ဟောအဲ့တော့ဆေးဝန်တေုံမှာတခါတော့ဆရာရောက်ခမကြီးကတက်နေဘေးရလဲဆရာတော်တော်ကတက်နေအဲ့ဒီဒုနာပြူလေးတယောက်ကလာနောက်တိုက်မယ်ဆိုတော့ရှင်ပြအဲ့ဒီတော့ကတရားရင်ကျောင်း100လောက်ပဲရှိမြန်မာငွေ100လောက်မသုံးနိုင်ဘူးလားဘယ်တော့မှရှိတော့သုံးနိုင်တော့ဗျာအဲ့ဒါအစ်စ်မသုံးရင်တော့ရှေ့မှာလူ90လောက်တိုက်လာတယ်ဘယ်တော့နဲ့ရှင်ပြအတိုင်းခံလိမ့်မယ်ဟာကျုပ်ပြောရင်ကျုပ်လုံးမှာပေါ့အဲ့လိုပြောတာအဲ့တော့သူနဲ့ပြုနေနေလဲအန်ရယ်များတယ်ပါဇက်နဲ့ဒီလိုလေးကင်မီကုန်းလင်းတုတ်တော့ကူးမှာပေါ့လက်တွေကိုကူးမှာပေါ့အဲ့တော့ဒါမျိုးတွေကဒီနေ့တိုင်းမရှိတော့ဘူးလို့မပြောနဲ့ရှိနေသေးတယ်အဲ့လိုပဲဆရာတော်လည်းစားနေကြတော့လမ်းဘေးမှာလမ်းဘေးကမောင်းငါဒီပကံလေးနဲ့လူတရားစားတော့တဲ့ပကံဒီဒီတည်းပဲဇလုံးလေးတစ်ခုနဲ့ရေနဲ့ပုတ်ဆေးနောက်တယောက်ပဲလူနဲ့နောက်တယောက်ပဲဒီလိုပဲလုပ်နေတော့ဒါတွေကပြင်တော့ပြင်အောင်မယ်အဲ့တော့တုတ်ပီမှာပြောသလိုပဲဆရာလေးကတဲ့တုတ်ပီတော့နဲ့သမင်းစားပြီးမျက်စိမျက်နှာမကောင်းထွက်သွားတယ်အပြင်မှာတိုက်သွားကြည့်တော့မှဆရာလေးကကျုံတန်းရွာရဲ့အနာဂတ်ကိုမျက်မှောင်ပြီးဝေးလံတဲ့အနာဂတ်ကိုမျှော်မှန်းပြီးတွေးပြီးစိတ်ပူနေတယ်ဆိုတော့ဝေးလံတဲ့အနာဂတ်မဟုတ်ဘူးဒါပြင်လို့ရတယ်ဟာလောလောဆယ်ပြင်လို့ရတယ်ဟာပြည်သူလူထုကိုလည်းပညာပေးရမယ်ကျမရဲ့ဝန်ထမ်းတွေကြီးပညာသိလို့မြတ်ပြည်သူလူထုကလိုက်တာဟာပြည်သူလူထုကဆိုင်ဆိုင်အဖုံးကမရှိဘူးဆိုရင်ဒီစားတော့ငါမစားဘူးပါဘူးဆို
ဟိုပျောက်သွားမှာပေါ့အခုတော့မိနစ်တစ်နှစ်လောက်ကအထိတော့တွေ့သေးတယ်အခုတန်မုံလေးထဲမှာရေခဲထဲရေလောင်းပြီးရေခဲရမယ်အဲ့လိုကတော့နည်းနည်းလေးပျောက်ကွယ်သွားပြီထင်တယ်အဲ့လိုတွေ့ရရေခဲနဲ့ရေတောင်းတဲ့ရေတော့မရှိတော့ကာဝယ်လို့တော့ရတယ်ဗမာပြည်ကိုအတဲအောင်တော့အေကာဝယ်သေးရောက်နေတာ12နှစ်73လေးနှစ်အထက်တော့ရှိနေပြီဒါပေမဲ့ထိုးရမယ်ဆိုအတိအသိမရှိသေးဘူးအဲဒါအောင်သွားဧကဝေသေးရပထမတစ်ကြိမ်ထိုးမယ်ဒုတိယကြိမ်ကိုနောက်6လကြိမ်ထိုးမယ်အဲ့လိုနှလုံးထိုးလိုက်ရင်ရသက်ပံကဝေပိသဖြစ်သွားပြီအဲ့တော့ဘယ်လိုလိုထိုးမလဲအကျမ်းမြင်များဖြင့်ဆရာပြောရင်အသက်30အောက်ဆိုထိုးတင်တယ်30ထက်ဆိုကုပိသဖြစ်သွားပြီအသက်40ထက်လောက်ဗမာအသက်50ရှိတဲ့လူယူအေလို့စစ်နေအဲ့ဆံဝင်ဟာမြန်မာနိုင်ငံရဲ့ epidemiology လို့ခေါ်တဲ့ရောဂါဖြစ်နှုန်းတွေကိုနားမလည်လို့မသိလို့ပဲနော်အဲ့တော့အသေးအောင်တော့အေယောဂါကအသက်30အထက်ဆိုရင်သူကဖြစ်သွားပြီပေါ့နော်30အောက်တွေကိုကူးတာပေါ့နော်ကူးတာဆိုတော့ပြည်သူလူထုမထိုးတာလားဆိုတော့မဟုတ်သေးဘူးဆေးလောကမှာလည်းဆေးကြောင်းသားတွေဘာတွေအများကြီးထိုးဖို့လိုသေးတယ်အဲ့တော့အသေးအောင်တော့အေကာဝယ်သေးဆိုတော့ရှိရင်တခါထိုးပါနောက်6လထိုးပါ။အားစားကျွန်တော်မထိုးခြင်းစစ်ပြီးမှထိုးခြင်းတယ်။အဲ့ဒါဆိုရင်တော့အမအသက်30ဘော်ဒါလိုင်းထိုးသင့်လားမထိုးသင့်လဲဆိုရင် NDHAB IgG စောကယောဂဖြစ်တာကိုသိခြင်း IgM ထိုးသင့်မထိုးသင့်ကိုယ်ကအားရှိမရှိသိတာကို IgG IgG ကိုစစ်လိုက် IgG positive ဆိုရင်ကိုယ်ကအားရှိနေထိုးရမလို့ negative ဆိုရင်ထိုးရမယ်။အဲ့လိုထိုးရမယ်နော်။ဟုတ်ဒါကနပြောတဲ့အသက်2နှစ်ကနေအသက်30အတွင်းပေါ့နော်အခုနပြောပတ်ဝန်းကျင်တန့်ရှင်းမှုပြန်မယ်တောက်ရီ3ရီအလိုလောက်ရရှိရမယ်ယောဂရှိရလို့ခွဲကိုထားရမယ်ကာဝယ်သေး active immunization ကာဝယ်သေးထိုးပေးလို့ရတယ် vaccination အေယောဂနဲ့ပတ်သက်လို့ကတော့ဟိုဒီလောက်ပါပဲတကယ်လို့အေယောဂနဲ့ပတ်သက်လို့မေးခြင်းနဲ့ရှိရင်ကျွန်တော် check box မှာမေးဖို့ဖွင့်ထားတယ်အဲ့ဒါလေးကိုမေးပေးပါအဲဒီအောင်တော့အေးရလောလောဆယ်မှာအဖြစ်များနေပါတယ်မြန်မာပြည်မှာအရန်ပေါ်ပါတယ်အဲကာကွယ်လို့ရတဲ့ယောဂတစ်ခုပါနော်စီဖမ် caring for well being